တ်မတော်နေမှာဆိုရင်ပဲအရင်အလိုမျိုးမနှက်ခင်ကျင်းပတာမျိုးမဟုတ်ဘဲနဲ့ညာဘက်မှာကျင်းပတယ်ဆိုတော့ဒါလူတွေကကြောက်ကြလာသူတို့ရဲ့နေဝင်ကျင်သူတို့ကတို့ပြော်ပြီးတော့လှုပ်ကြလာလေလို့ပြဒီရင်းသက်မနေဘူးမင်းတို့အုတ်ချုံမအောင်ပါငါတို့မရှိဘူးဒါရန်ကုန်မှာပြန်ဆောင်ကြမယ်ဆိုတော့စိတ်ဆန္ဒပေါ့နော်ဒီစကားလေးကလည်းဒီတော်လန်ရင်ကာလာမှာလည်းအရန်ဟိုဥစားလူတွေရဲ့ဟိုနှလုံးသားကိုထိတဲ့စကားပေါ့နော်